အစီအစဉ်ကနေပြန်လေးကြိုဆိုပါရစေ။ဒါရိုက်ထုတ်လွှင့်တင်ဆက်မှုဖြစ်ပါတယ်။ဖိတ်ခေါ်ထားတဲ့ special guest ကတော့ဆရာအောင်ခိုင်မှုဖြစ်ပါတယ်။ဆရာမင်္ဂလာပါ။မင်္ဂလာပါဆရာ။ဟုတ်ကဲ့ဆရာ။ဆရာဒီခေတ်တည်းပြမယ့်အစီအစဉ်ကိုဒါနဲ့ဆိုနှစ်ကြိမ်မြောက်ပေါ့။ဟုတ်ကဲ့အရှင်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဒီနေ့ဟိုခေါင်းစဉ်ပေါ့နော်။ဟိုရတရားနဲ့တင့်ကြချင်မှာဆိုတဲ့ခေါင်းစဉ်ပေးထားတာဆိုတော့လေဆရာဟိုကံကြမ္မာဟောင်းတဲ့အစီအစဉ်လေးဆိုရင်တော့ပြည်သက်တွေကတော့အများကြီးပေါ့နော်ကိုယ့်ရဲ့ကံကြမ္မာဘယ်လောက်ထိအပြောင်းလဲရှိမလဲဘယ်လိုမျိုးရတရားခြေရမလဲဆိုတော့အမြင်စောင့်ကြည့်နေကြဆိုလို့ဆရာဟိုဦးဇင်းတို့ဘေးနေမေးပြီဆိုရင်ရတရားခြေရတာဒါထုံးစံပေါ့အဲ့တော့ရတရားကဟိုအကျိုးရမှုဘယ်လောက်ရှိလဲဆိုတာလေးပေါ့နော်အဲ့ရတရားခြေမယ်ဆိုရင်ရောကံကြမ္မာဘယ်လိုအပြောင်းလဲသွားစေနိုင်လဲဆိုတာလေးအရင်ဆုံးပြပြပေးပါဆရာဘယ်လိုပြောလဲတော့မှဆိုတော့ဥမာလူတစ်ယောက်ကဟိုចောင်းသားတစ်ယောက်ပေါ့နော်သူကမဖြေနိုင်ဘူးပေါ့ဟုတ်ဒါပေမဲ့သူ့ရဲ့ကံတွေကဟိုတရားမှာ30ရာခိုင်နှုန်းလောက်ရှိတယ်အဲ့ဒီမှာရတရားလေးလုပ်လိုက်ရင်40လည်းဖြစ်သွားမယ်50လည်းဖြစ်သွားမယ်အကြရင်အောင်သွားမယ်ပေါ့အဲတမ်းမှန်သူ့ရဲ့ကံကြမ္မာလေးကအောင်မယ်ရေဒီယာလေးလုလိုက်ရင်ဂုံတူးပါထွက်သွားမယ်အဲအဲ့လိုပုံစံမျိုးလေးပေါ့အဲဘာတော့ဟိုတမ်းမှန်လေးတဲ့နည်းနည်းလေးပို့သွားအောင်ဟုတ်ဆရာရေဒီယာဆိုတာတွန်းအားတစ်မျိုးပဲဟုတ်ကဲ့ဟုတ်လားရေဒီယာဆိုတာတွန်းအားတစ်မျိုးပါဟိုယုံကြည်မှုတစ်ခုရဲ့သူ့ရဲ့ကံရဲ့ပေါင်းလိုက်ဒီရေဒီယာကစွန့်ကိုစွန့်တယ်မစွန့်ဆိုတာမရှိဘူးဟုတ်ကဲ့အချိန်ကာလတစ်ခုရနည်းနည်းလေးကြာတာနဲ့ညံတာလေးပဲကွာတယ်ဒါရေဒီယာသက်ပါပါဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါရေရာနဲ့ပတ်သက်ပြီးတော့ဘေးရင်ဟောဘေးရင်တခုသွားတက်ပြီဆိုရင်လေအားလုံးကဒီရေရာကိုတောင်းကြတာဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့လူရဲ့ဟိုကံကြမ္မာကောင်းသည်ဖြစ်စီဆိုသည်ကောင်းသည်ဆိုလဲပို့ပြီးတော့ကောင်းသွားအောင်ဆိုရဲဆိုလဲဒီအညံ့ကိုပပြအောင်ဆိုပြီးရေရာတောင်းကြရတယ်ပေါ့နော်အဲ့တော့ဒီနေ့ကလေရေရာနဲ့တင့်ကဲကြမ္မာဆိုတော့ပေါ့နော်ခုနှစ်ရက်သားသမီးတွေအတွက်ပေါ့နော်ဆရာအနေနဲ့ဘယ်လိုပုံစံပြောပြီးသွားမှာလဲဟိုဒီလိုနေနိုင်လိုက်ပဲဟောသွားမလားပေါ့နော်ဘယ်လိုမျိုးပုံစံနဲ့ပြောသွားမလဲဆက်လက်သိချင်တယ်ဟိုလူဆိုတာကအခက်အခဲအမျိုးမျိုးရှိကြရတယ်ပေါ့အဲ့တော့အချို့ကြတော့ကျမ်းမာရေးရှိတယ်။ချို့ကြတော့လည်းဟိုမိသားစုအရေးလေးတွေရှိတယ်။ချို့ကြတော့နိုင်ငံသားသွားကျင်တဲ့လူတွေရှိမယ်။ဆိုဆိုလို့ရှိရင်ကားဆွဲမကောင်းလို့တို့အမျိုးမျိုးတွေရှိတယ်။အဲ့တော့ရေဒီယာဆိုတာလည်းမြောင်များစွာရှိပါတယ်။အဲ့တော့မင်းမြန်းလာတဲ့ပြိတ္တာတွေပေါ်မူတည်ပြီးတော့ကျွန်တော်ကနေပြီးတော့လိုအပ်တဲ့ရေဒီယာတွေပြောပြသွားမှာဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာ။အဲ့တော့ဒီရေဒီယာလို့ပြောတဲ့အခါမှာပေါ့နော်။အဲတကယ်တက်ကျွမ်းသားလည်းဆရာသမားတယောက်ကရေဒီယာတစ်ခုပေးလိုက်ပြီးဆိုလို့ရှိရင်မြို့တော့အတိအကျလိုက်လောက်ကြရဲဆရာ။ဟုတ်ကဲ့ပါဟုတ်ကဲ့။ဒီမှာအချင်းရှိမယ်။အဲနောက်ပြီးဆောင်းရမယ်။အမဖျားသွားမယ်ဒန်းလို့။အဲနောက်ပြီးဆောင်းယူသွားမယ်ပန်းအဲရေချမ်းအစရှိသဖြင့်နေရှိတယ်ပေါ့နော်။ဟုတ်ကဲ့ရှိပါတယ်ခင်ဗျာ။အဲ့တော့တချို့ကြောင့်လည်းတစ်ချိန်တစ်ခါလောက်နဲ့ကိုဒါတိတာထင်ရှားတော့ဟိုကြားဘူးတို့တချို့ကြောင့်လည်းရေဒီယာဆိုတာကအနည်းဆုံး3ချိန်လောက်လောက်တော့မှဒီကိုမအញ្ញမ်းရှိရဆိုရင်ညံ့အောင်ပျောက်တယ်လို့အစရှိသဖြင့်ပေါ့နော်ကိုလိုချင်တဲ့အဲဒါအရင်မချက်တွေပြည့်မီရဲဆိုပြီးတော့လဲကြားဖို့လေဒီဟောရေရေတခုကိုကိုကအဖြစ်မဟုတ်ဘဲနဲ့ပေါ့နော်တကယ်ကိုရဲ့ဒီဆန္ဒအလျောက်တူတူချင်ချာလေးလိုက်လောက်တော့မယ်ဆိုလို့ရှိရင်ဘလို့အချက်တွေတိကျဖို့လိုလဲဆိုတာလဲဒီကကဘာလဲဆိုတော့ရေရေလုံးမဲ့ဥမာနေနံနဲ့ဖရားပေါ့ဟုတ်ဥမာသူကဒီပေးနေတဲ့ကလေးတယောက်ပေါ့နော်ကလေးပဲတဖြစ်ဖြစ်အမျိုးသမီးပဲဖြစ်ဖြစ်ဟုတ်ကဲ့ဆရာငါဘသူပဲဖြစ်ဖြစ်သူဒီဘောရူးဂျိုတိုင်းတို့အဲကြာတာပရေးဂျိုတိုင်းတို့စနေဂျိုတိုင်းတို့မှာငါသူကအရင်အားကောင်းတဲ့အချိန်အဲ့လိုအချိန်မျိုးမှာသွားပြီးပြောမှသလိုချင်းဘိုးတော်ဖျားသလိုချင်းနဲ့ဘောရူးနဲ့ကြာတာပရေးအားကောင်းတယ်ပေါ့အဲအဲ့လိုနေရာမျိုးမှာသွားပြီးတော့ဟိုဘာလဲတီဗီလေးလှူတာတို့အဲကျွန်တော်နမူနာလေးပြပြတာပေါ့ဟုတ်ကဲ့အဲပြုတ်လုတဲ့အချိန်လေးရလဲဘာလဲဆိုလို့ရှင်သူကဘောရူးသားကောင်းဆုံးအချိန်ဦးပေါ့လေနေ့တိတိမှာအကောင်းဆုံးအချိန်နေရှိတယ်အဲ့လိုနေလေးမှာသွားပြီးပြုတ်လို့ရင်မြန်မြန်နဲ့ဘယ်လိုခေါ်မလဲအစွမ်းနဲ့ထက်တယ်မြန်လဲမြန်တယ်ဖြစ်ချင်တဲ့ဆန္ဒလည်းဟိုတော်တော်များများပြည့်စုံဖြစ်သွားပါတယ်ဒီရေရေသဘောတဘာဘာကအဓိကလှုပ်တဲ့အချိန်လေးတိကျဖို့ပေါ့ဟုတ်ကဲ့လှုပ်တဲ့နေလေးလှုပ်တဲ့အချိန်ရေရေလှုပ်တဲ့အချိန်လေးတိကျဖို့နဲ့လှုပ်တဲ့နေလေးတိကျဖို့ပဲလိုပါတယ်ဟုတ်ကဲ့ပါဟုတ်ကဲ့ဆရာအဲ့ဆိုရင်ဟိုဟုတ်တယ်ရေဒီယာကလည်းနော်အချိန်နေနေရတဲ့အတိအကျပေါ့နော်လွဲဝါလို့မရဘူးမရဟုတ်ကဲ့မရှိရဆိုတော့လေဆရာဟိုဒီလိုမျိုးပေါ့နော်နေနံအလိုက်အခုဆိုရင်ဟိုရေဒီယာနဲ့တင်းကြချင်မှာဆိုတော့ခေါင်းစဉ်ဖြစ်တဲ့အတွက်ကြောင့်နေနံအလိုက်ပေါ့ဆရာအနေနဲ့ရေဒီယာအနေနဲ့ပေးမယ်ဆိုရင်ပေါ့နော်အကုန်လုံးအခုကြည့်နေတဲ့ပြိသက်တွေအတွက်ခြုံငုံပြီးတော့ပေါ့နော်ဆရာအနေနဲ့ဟိုပေးမယ်ရေဒီယာရောရှိအောင်မလားခொနည်းသားသမီးတူးချင်းစီအတွက်ပေါ့နော်နေနံအလိုက်ဟုတ်ခြုံငုံပြီးပေးမယ်ဆိုရင်တောင်းတောင်းကံကြမ္မာတွေကမတူညီကြအောင်ဟုတ်ပေါ့အကြောင်းရင်းတိမှရအောင်အကြောင်းရင်းတိမှပို့ပြီးအဆင်ပြေတယ်ခင်ဗျာဘာကြောင့်လဲဆိုတော့ငါကြာတာပြေးသားသမီးတွေတော့ဒီနေ့တော့ဘာလုပ်ကြပြောလိုက်တယ်မှန်တော့ညာလည်းပဲဟုတ်ကဲ့ဟိုဘယ်လိုခေါ်မလဲဆိုတော့ကျွန်တော်ပြလိုက်တဲ့ရေတရားနဲ့ဒီတချို့ဆိုလို့ရှိရင်ကိုညီမတို့တို့တာလုပ်ငန်းခွင်ထဲမှာရှိတယ်တော့မအားဘူးမလုပ်နိုင်ဘူးအချိန်လွဲသွားမယ်ဟုတ်တယ်မလားအားတဲ့လူကလုပ်နိုင်မယ်မားတဲ့လူကမလုပ်နိုင်ဘူးလေအဲ့လိုမျိုးတွေအတွက်အဆင်မပြေနိုင်ဘူးဟုတ်တယ်မလားအားတဲ့လူတွေအတွက်ကိုပဲเจริญอ่ะสรุปลุกผู้ล้วยกูมาป่ะเนาะแต่ละเมียจนเราပြောจินน่ะบาอีกาก็อ่ะสรุปแกนจมาเนี่ยปะทะပြီးတော့เสียแกนจมาเนี่ยปะทะပြီးဆိုတော့ဒီရေဥစ္စာလေးကိုကျွန်တော်ကဒါဖျားရှင်တက်တက်ကိစ္စလေးတကူကျွန်တော်ပြောပြလို့ရမှာမသိဘူးဟုတ်ပါရဲ့ဆရာအဲ့ဒါပါလဲဆိုလို့ရှိရင်ဟိုအတ္တပနာจังကိုဟိုဘယ်လိုခေါ်မလဲစိုးစားဖြစ်တာပေါ့เนาะလေးလာလိုက်စားခဲ့တဲ့
ตัวนี้ที่ว่าสิเลยตัวนั้นมีอะไรอาตมาหน้าไปเหรอไอ้เจ้ากูอาตมาหน้าเจ้าลูกแม่บอกแม่ขอท่าละโอเคไอ้เจ้ากายหน้าประตูเลี้ยวสโลชิ่งเอกาตาละกาลูกขอเร็ปูน่ากายเนี่ยไอ้เจ้าเลยเปล่าที่มันเลยสโลชิ่งลูกเดียวขอไปนี่ไปจีมันบาปใช่ไหมไปรอดตีไหมไอ้ลูกมีรีบโยนหน่อยเนี่ยเจ้าไอ้เจ้าตัวไอ้เจ้าเนี่ยตัวตุกตุกเปลี่ยนตัวได้เข้ามานอกด้านนี้ตัว เราคงเลยเตะส่งน้องมาป่ะไอปูน่าเราตัวมันเตะส่งเงี้ยมาพยาสิงโก้ด้วยเจนเนี่ยพูดเจนเนี่ยเพียวเลยพยาสิงตัวพิเศษเลยนะป่ะเพียวเลยน้องพยาสิงอ่ะเอ้ยเขาพี่เราไม่มาเตะกันบอกว่าโอ้ลูลูพยาไม่สโลชิ่งบอกอะไรเดี๋ยวบอกน้าเตะมาเตะกันเลยมาโอ้พยาสิงพาวไม่มาเกลือสโลชิ่งเจริญยี่กันดีเอาไปเลยสิแต่ถ้าลีดีอ่ะตีเนี่ยโอ้เป็นยี่ปอนอ่ะอะไรลีดีโอ้เต้ กูตัวกำมือดูไล่ดูไล่บ่าวเนาะอะไรเราข้างในเดี๋ยวถ้ามันทำแบบนี้เดี๋ยวชามข้ามาดีใจอย่างตัวเต็มจริงดีเลยดูจะเอาเลยตัวดีใจเลยไปขอแก่ละขอแก่ละถ้ามันทำแบบนี้เดี๋ยวข้ามาตัวมันเต็มแก่อยู่เนี่ยมาเต็มแก่อู้ทำแบบจ่อหัวเลยไอ้มาตัวอ้าวหัวเลยความพิลุเลยงาดีใจดูจะเอาขอแก่ละมันเนี่ยทำให้มันงาจะมาความพิลุเลยเนาะไอ้ปูนายนั่นแม่ก็เอกะตาละกาปูนาลูกขอเลยดีใจของการทำปูนาอันมาพี่อาชิงตัวบิดออกไม่มาหรอก มีกู้ตัวกองมือหรือพี่ลูกเขยตัวอ๋อไอ้กู้ตัวจูจ้องน้องโลนี่ตัวโตจะจ่ายได้ดีกว่าเนาะที่ปูน่าแต่เสียตัวเดี๋ยวพอไอ้มาเจริญอาตัวสาวอีปอเปล่าละกันรับคำยาอ๋อโอเคโอเคว่าเออเขาแต่โน้ตเอาดีลูแต่ตัวอะไรไปกู้ตัวไอ้กู้ตัวเนี่ยมีเงินลงไหนนะโอเคว่าเขาไปเลยเออที่ใช่มาไอ้กู้ตัวถ้ากู้ตัวยุ่ยเฉยไปแล้วลงไหมส่วนคุณนายเบลตัวกู้ตัวไอ้โจเปียที่พ่อเหรอพี่น้ำวัดน้ำวัดที่เล็กกว่าน้ำว
salo talo ya tu. Alu tu tu aju biu biu tu ada tu kat atas si tu. Aku tu nenai mian ni. Okay kena, okay ba. Yang ni aku je, bepi bepi ni pegang aku tu lor mana. Kau yang segala hiji tu mana. Kau asik tega, udah gaya yang hiji ni aku lomai suin, bobi apa no. Tiaw dia pain ni le si ni lah suruh apa no. Alor nampak aku ni le siapa di jenari. Yang ni aku je kah mabo no. Kau ni le, aku nak biar kita lor tungjeng lau, ane zon tunga lau dua lori no bosuan hari alam yuri si le buloli. Tungjeng lau lori le kah mabo. Oh, macam bau, cuma cahaya bau, bukan? Alu mui sedia mah, tuai lagi apa ni leh sih esai. Okay, sama lupa cahaya, bukan? Tuh lupa bau, jadi amat semua mahu, alu mui sih dek tuai, jadi aci mui sui, nenek ku ni nasi tali, sih dek ku belum mui tali am leh. Biar nenek siapa mui halis sih mula, bukan? Okay, siapa leh? Siapa halis siapa leh? Umah aku, ni malu beri lami dek tawa lor. Okay, oh, anjir malu dini tadi mili ha. Oh, panti ni ni panti tahu dia macam sahau. Eh, belum ni amu dia macam tahu. Eh, oh dah, belum jom le. Tengen lah, dah tu mesti solusian. Biar tu ya pomi solusian. Seni jualan dah wah, tu ya pomi tua cara. Oh, okay. Eh, pomi tua cara solusian. Nada orang dah boh. Eh, ayam itu, siang itu apa? Eh, alam itu. Padu ayam tua ni, hati ni ya tiga itu, jamah ini ya na. Okay, betul mula. Tergelar ane mah tua, cuit tua dah mah biri. Kau tua macam apa? Cuit macam apa? Oh, eh, alam itu. Eh, tengen ada apa biri? Tengen tu kalau pihak pihak ni. Alam juli desi de, pomi sorang, anjing jatuh ni aku korak bo, no, alam juli, alam ni anjing juli tu alu sih, asih mbi dah bahu, okay, ah syawam macam ni, okay, okay, okay. Okay, jadi ada aku lakukan sudah. Kalau aku nak gua belajar ni, saya belajar macam ni. Dia siapa no? Siapa? Siapa yang yang jiji ni lakukan lakukan apa je? Siapa le? Oh, apa mula lakukan lu dah lakukan yang ada sura kamu macam mana? Oh, coba ya, tapi ada pun jang le tuan ni ni pon no. Okay, macam ni. Di lor di, aku nak jauh siang ni pon no. Jadi ni ada aku lakukan macam tu. Siang ni ni dia pada pun mula. Mak dia siapa lor? Beli mili beli lor. Jadi apa lagi besok ni ni siapa lor? Mula siang mula pon no. สนิทจะจานเราตัวไหมจะได้ใช่ไหมตีเจมาเลยสองนั้นสุราเลยช่วยหาเลยก็สองนั้นเลยมาเก้าไหนเลยสิเดโอเคนะสองนั้นเลยมาเก้าไหนเลยสิเดอุมาโอ้รู้ตัวไหมเลยดูเดียวกูไปเรียนฮอลไลเดปอ่ะนะยังไม่ได้รอทีนี้ตัวพี่รอเอ็นดาวิวตัวพี่ไหมอ่ะสองเยียร์ที่อะไรอยู่ตัวเอ้ยอะไรอยู่ถ้าไม่ตัวพี่ไม่เฉยเลยเนี่ยว่าไม่ได้เอ็นดาวิวไม่ได้ประตูมันมากว่ามันตีไหนนะเจ้าจ่าเลยพี่มันไม่มาเลยพี่มันลุงโยจ่าเลยพี่มันนั่
ကျွန်တော်ကလူကြီးလည်းဖြစ်ရင်ဖြစ်မယ်လူငယ်လည်းဖြစ်ရင်ဖြစ်မယ်ဟုတ်တော့မလားပညာဘယ်လောက်တက်တယ်ဆိုတော့ကိုမသိနိုင်ဟုတ်ကဲ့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 ဟုတ်
อ๋อมีตรงพี่เอาเนาะเราไปลาเลยเชียร์ยามอยู่ดีสิบ่ะเขาแค่เปล่าเลยใช่ แต่คู่เมจินาเลยค่ะเลยสรุปโหเจ๊ดิอ่ะไปได้อาการจ่ายบ่เนาะดีเอ่อนึกว่าไปเนี่ยไปได้ไปเนี่ยไม่ได้ค่ะมาดีดอตวินส่วนที่อตามะซะเอาสรุปอยู่ชื่อเลยเสียอ่ะเดี๋ยวละลงแต่ว่าช่วงส่วนเนี่ยไล่ช่างอ่ะเลยใช่ใช่ไม่เสียเลยตะคาเลยจ่ายเลยซ้ําๆมีหยามอยู่บ่เนาะเอ่อท้ายบ่ารอไม่ลงเอาสรุปอย่าลงไม่หยามอยู่เฉิ่งขามอยู่ผิดตัดเลยเสีย จองเลยจองบุเลยสรุปเสียอ่ะแล้วไม่ผิดตัวอะไรอาจารย์ยอโกสร้างทิ้งหน้าให้ดีเจดีไอ้อกลงว่าอกงจีเป็ดตัวล่ะเนาะไม่เป็ดบ่าวคุณครับผมมาบ่ฮู้ญาติเลยอ่ะบ่เนาะครับโอ้ดีเยอะบ้างด้วยมาจะตามะซาอูครับครับแต่มันญาติอลุตั้วพี่ครับอลุไอ้มาจม่าจะตาซาโลไม่อยากไปเนี่ยเสียฮ้อได้รู้เปล่าไม่อยากเอาดําล่ะซาอะไรบ่ซาอะไรบ่ซาอะไรมาผิดแต่ด้วยอกูเราพุทธบาตาบ่มาเลยรู้ดิมาจิ้นคู่สิเลยสิทธิ์แท้มาไม่ต
ตัวเราคนละพี่เอาอุชาวะเลยพี่เอามากวนซะแล้วกูมาพี่แม่อันนี้ใครสิแกเนาะ ถ้าเสียจีว่าว่าเลยพี่ยายเดียร์โอเคแต่พี่ยายเดียร์เนี่ยโอเคป่ะโอเคพี่ยายเดียร์จีสุดยายจีสุดยายเดียร์อะไรพี่เรามาโกงซะแล้วโกงมาพี่แม่อันนี้ใครสิแกเนาะถ้าเสียจีว่าว่าเลยพี่ยายเดียร์โอเคแต่พี่ยายเดียร์เนี่ยโอเคป่ะโอเคพี่ยายเดียร์จีสุดยายจีสุดยายเดียร์อะไรพี่เรามาไม่จีแล้วไม่จีแล้วเนี่ยสองพี่เด็กเด็กเลยเนาะอะไรพี่ว่าแล้วมาเอาดีบุตรยาเราไม่รู้ว่าเขาเนี่ยเพราะฉะนั้นเราอารมณ์ว่าจะไปลีดในแบบจังห
ာမစားလို့ရပါတယ်ဟဲ့အဲ့လိုရက်တည်နဲ့ကွာတယ်ဘလို့လူမျိုးပဲဖြစ်ဖြစ်တထိုင်နဲ့မကြပါဘူးအမြဲတမ်းလှည့်နေပါဘူးလှည့်နေပါဘူးနော်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဘူးဆရာမလိုပါဘူးစားပါလို့ကျေးဇူးပါဆရာအဲကျွန်တော်အခုဒါဟိုခက်တပြုံမတုံးနဲ့ဆရာနဲ့ဆွေးနွေးရတဲ့အပိုင်းကတော့အချိန်ပြည့်သွားပြီဖြစ်ပါတယ်နောက်တစ်ပိုင်းကတော့ခက်တပြုံအစီအစဉ်ပရိသတ်တွေဖုန်းခေါ်ဆိုပြီးတော့ဗေဒမေးလို့ရပါပြီနောက်တစ်ပိုင်းမှပြန်လည်ဆုံတွေ့ပါအောင်မရှင်းအစီအစဉ်ကနေပြန်လည်ကြိုဆိုပါရစေ။ဓာတ်ရိုက်ထုတ်လွှင့်တင်ဆက်မှုဖြစ်ပါတယ်။ဓာတ်ရိုက်ဖုန်းခေါ်ဆိုလို့ရတဲ့အပိုင်းဖြစ်ပါရစေ။ဖုန်းနံပါတ်က39650999466ပါ။အဲ့တော့ဆရာစီကိုမေးချင်တဲ့ဓာတ်ပရိသတ်တွေအတွက်ပေါ့နော်။ဘယ်လိုအချက်လက်တွေလို့မလဲဆိုတာလေးပြောပြပေးပါဦးဆရာ။အဓိကတော့ဟိုနာမည်လေးရယ်ဟုတ်သက်ကလေးရယ်ရရပါပြီ။နာမည်ရယ်အသက်ရယ်နင်းနံနင်းနံလို့ပြောပေါ့။ဟုတ်နင်းနံတကယ်လို့ဆရာနာမည်မပြောချင်ဆိုနင်းနံရတယ်ရတယ်ရတယ်နင်းနံအသက်ရယ်နင်းနံရယ်ရရပြီ။အသက်ရယ်နင်းနံဟုတ်မေးချင်တဲ့အကြောင်းလေးရပါတော့ဟုတ်ဟုတ်ကဲ့ပါကဲဖုန်းနံပါတ်39650999466ပါနော်ဟုတ်ဖုန်းခေါ်ရနေပြီရက်တက်က49နှစ်ပါရှင်ရှင်းစနေသမီးပါစနေသမီးဟုတ်အသက်49နှစ်ပါဟုတ်ကဲ့အကြောင်းအရာဘယ်လိုအကြောင်းအရာလေးမေးချင်တာလဲစီးပွားရေးကျန်းမာရေးစီးပွားရေးကျန်းမာရေးဟုတ်ကဲ့မေးပြပါမယ်ကျေးဇူးပါရှင်ကျန်းမာရေးရစီးပွားရေးကျန်းမာရေးစီးပွားရေးဘယ်ရက်ဆက်တာလဲအိမ်လေးရောင်းချင်ဟုတ်အိမ်လေးရောင်းအောင်အိမ်လေးရောင်းချင်လို့ဟုတ်ကဲ့ဘယ်ရက်ဆက်တာလဲယင်မရန်ကုန်ပါရှင်ဟောရန်ကုန်ကဟုတ်ကဲ့ပါရှင်ကျေးဇူးများကြီးတင်ပါတယ်ဆရာစနေသမီးဆရာအသက်က49နှစ်စီးပွားရေးကျန်းမာရေးတည်ကျင်ပါတယ်နောက်အိမ်လေးလည်းရောင်းဖို့ရှိနေပါတယ်တဲ့ဟုတ်ကဲ့အိမ်ရောင်းမှဆိုလို့ရှိရင်အိမ်နံပါတ်ဟိုဘယ်လိုခေါ်မလဲခွန်တို့၃တို့နှစ်တို့ပြီးတော့နံပါတ်ဥမာပါခွန်၃လုံးပါမှာတို့ခွန်၄လုံးပါမှာတို့ကနန်းဘူးလေးတွေပါရင်မြန်မြန်ရုပ်တရရောင်းထွက်သွားပါမယ်လို့ဟုတ်ပါဘူးကနန်းလုံးရောင်းထွက်သွားပါလိမ့်မယ်ဟုတ်ကဲ့ဟုတ်ကဲ့စီးပွားရေးနဲ့ကျန်းမာရေးစီးပွားရေးနဲ့ကျန်းမာရေးစီးပွားရေးကပြောမယ်ဆိုလို့ရှိရင်အခုချိန်မှာဟိုဘာပဲလို့လို့ကိုမှန်းထားတယ်လို့မဖြစ်တတ်ပါဘူးလို့နော်မှန်းထားတယ်လို့မဖြစ်ဘူးပြီးတော့အကျွေးကြတတ်တယ်နောက်တစ်ခုကကျန်းမာရေးနဲ့ပတ်သက်ပြီးတော့ဆိုလို့ရှိရင်စီးနဲ့ပတ်သက်တော့ယောဂါခါဒူးအဲ့လိုနေရာမျိုးတွေမှာဟိုဘယ်လိုမှဒူးကောင်းကြိုက်တာတို့ဘာတို့အဲ့လိုမျိုးလေးတွေကြုံရတတ်ပါတယ်လို့ဟုတ်ဟုတ်ကဲ့ပါလေပို့ထားပါတော့နော်ဟုတ်ကဲ့ပါဆရာ70တက်ပါတယ်ကျေးဇူးပါဆင်ပြေပါရှင်နောက်ထပ်ဖုန်းခေါ်ဆောင်နေပါတယ်နော်ဖုန်းနံပါတ်39650999466ပါဒါရိုက်ဖုန်းခေါ်ဆိုလို့ရပါပြီရှင်ဖုန်းဆက်တဲ့အခါမှာ TV တန်လေးရှော့ထားပေးပါပြီးတော့မျိုးနဲ့ဓာတ်ရိုက်ပြောပေးပါရှင်အချိန်လေးနည်းနည်းလေးရနေအချိန်အခါမှာပေါ့နော် TV တန်ဆောင်နေမှာဆိုရင်ပြောချင်တာမျိုးပြောလိုက်ရပဲဖြစ်မှာဆိုလို့ပါနော်ဟုတ်ကဲ့ပါဖုန်းကြသွားရင်လည်းနှမျောဖို့ကောင်းတယ်နော်ဒီနေ့ကအားလုံးဆောင်နေတဲ့နေ့ပါနော်ဒီနေ့ကဆိုစနေနေ့ဆရာမောင်လာမျိုးစနေသမီးလေးဆိုပြီးပါမေးချင်မေးလို့ရပါပြီနော်ဖုန်းကောရနေပါပြီတဲ့ဟယ်လိုမင်္ဂလာပါခက်တပြုံမေးအစီအစဉ်ရပါရှင်ဟုတ်ကဲ့ပါရှင်ဟုတ်ဟုတ်လေအတိအကျတစ်ခုလောက်မေးပေးပါဟုတ်ကဲ့စနေသမီး63ဟုတ်ကဲ့ပါ63ဟုတ်ကဲ့63ဟုတ်ကဲ့လက်ရှိအသက်ကရော
56ปอตรงนี้56ปอ56ปอ56คนเนี่ยเนี่ยตํารวจตรวจตรวจไปเนาะครับอะไรครับครับโอเคเช่บาจ้างอย่างดีจริงเลยนี่ใช่ซีวายเนี่ยจําใหม่ดิซีวายเนี่ยจําใหม่เนาะโอเคบาเช่ไม่มีปัญหาเลยครับเจ๊สุนัยจําใหม่ดิเบยอ่ะเสร็จเนี่ยแหละเช่ยังเสร็จยังไว้ยังเสร็จยังไม่ได้โอเคบาเจ๊สุบานี่เก๋ดีจ้าวก็ดีมั้ยก็ดีมั้ยตะมี้ดิเบยเสร็จเนี่ยตะมี้เสียอ่ะ 56ရဲ့ဂျမ်းမာကြီးဟုတ်ခီးရုပ်တဲ့သွားခေးရှိပါတယ်လို့ပြောမယ်ဟုတ်နော်ခီးရုပ်တဲ့သွားခေးရှိတယ်ဂျမ်းမာကြီးကပူဇော်မလိုပါဘူးဘုရားမလို့တော့ဒီဘေးကလို့ပြောမလဲအနောက်ရှက်လေးတွေចောင်းတာဂျမ်းမာကြီးကဥမာဟုဘေးပတ်ဝန်းကျင်ကသူနန်းတန်တွေမာတမန်းတွေတမန်းလုပ်တဲ့အတန်မျိုးပေါ့အဲ့လိုအတန်တွေចောင်းမလို့တာဂျမ်းမာကြီးထိခိုက်တတ်တာပါလို့နော်ဘာမှជីជីမာမာကိုပူဇော်မလိုចောက်စရာမလိ
ုစုမှာတွားပြီးတော့ထန်းထန်းငါလက်ပေါ့နော်ဟုတ်ကဲ့နော်ထန်းအဲဘောထန်းဆက်လက်ငါလက်မဟုတ်ထန်းဆက်လက်ကိုသူရဲ့ကိုတိုင်းကျိုးဆိုတော့ဒီလက်ဟောပတိဒီဘက်ထိတ်ကျိုးတိုင်းလိုက်ပေါ့အဲ့ဒီဥစ္စာဆယ်ကျောင်းနဲ့ချီပြီးတော့ဘုရားရဲ့ဒီဂျိုတိုင်းဆယ်လက်ဂျိုတိုင်းတော့ဘုရားရဲ့ရင်မထက်မှာထားရလိုက်ပါအမြဲလုံးတက်တာသွားပါလိမ့်မယ်လို့ပြောပါရှိလို့ရှိရင်လည်းโอเคขอบคุณครับเดี๋ยวถ้าโฟนตกยาနေပါပြီโฟนคอลยังสะไตเนี่ยနေပါတယ်ฮัลโหลมิงลาပါရှင်คิดติปิวเมซีซั่นอ่ะป่ะဟုတ်มิงลาပါရှင်ปัญญาเยเล่เมซีเนาะปัญญาเยจังโอเคပါရှင်เมไปပါมั้ยอัตตกะရှင်ดาก็18ဟုတ်นี่เนี่ยอ๋อนี่เนี่ยตักจาตาลาตักจาตะมีลาရှင်တော့ကြာတယ်တာကြာတယ်ဟုတ်ကဲ့ပါပညာရေးအကြောင်းပေါ့နော်ဟုတ်ဟုတ်ကဲ့ပါမေးပြပါမယ်ဘယ်ရဆက်တာလဲရှင်ကြောက်တယ်อ่ะอ๋อจ๊ะเสียอ่ะนี่แหละဆက်တာကျေးဇူးအများကြီးတင်ပါတယ်ဆရာမေးပြပါမယ်ဟုတ်จ๊ะเสียပါဆရာ18နှစ်တော့ကြာတယ်ပညာရေးလေးတည်ကြာပညာရေးတရားမှာ50ကြာခင်တော့ကောင်းပါတယ်လို့ကျွန်တော်ပြောပါမယ်ခင်ဗျာဟုတ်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 တရားမှာ50ကြာကောင်းပါတယ်ဘာဆိုတော့ तू อ่ะစိတ်ကိုဘယ်လိုပြောမလဲတတ်မှတ်တယ်ဟိုမှာဖြစ်ဘူးအားလုံး main ကလေးဖြစ်တယ်လှားခြင်းလဲလှားခြင်းပဲအဲဘောင်းနဲ့လဲရင်လဲခြင်းပဲအဲ့လိုမျိုးလေးဖြစ်နေလို့ပါအဲ့ဒါအခုသူ့ရဲ့ဂိမ်းရာတွေ့ကြည့်လိုက်မှဆိုလို့ရှိရင်အပြင်ကိုတွားလာတဲ့ဂိမ်းများပါတယ်လို့ပြောမယ်ဟုတ်အဲ့ဒါဘောင်းတင်မေးဆိုတဲ့ကိန်းနဲ့တွားလာလာတာလဲတာပတ်တာပေါ့နော်အဲ့ဒါမျိုးလေးနည်းနည်းလေးရှော့လိုက်မှဆိုလို့ရှိရင်ပညာရေးကအောင်ပါမယ်လို့ပြောလို့ရပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါခင်ဗျာအေး90ဆိုတော့တားရတော့မချုပ်ချယ်ပါဘူး90ဆိုတော့နည်းနည်းလေးရှော့ဆိုရင်ဟုတ်ကဲ့လားเบลเป็งอุบาตอซาซาฮะมาซาบาเนมาเอ็นอูโลบาโลชิเดเลกระดาษมาซาเนเนาะเอ็งพยามาเยตันนี่ตะบูหลู่ท้าไปว่าอพงนี่ฝืนพี่รอบ่อยังกาวมาเลยอะเบลฉิงที่ซามาซามาเลยอะรากะโหตูอ่ะมวยล่ะเป็นล่ะบายแล้วไม่ดีอ๋อเออหลู่ๆอ่ะชิเดเลยมวยล่ะเพราะมวยนี่อ่ะซาพี่ยีมั้ยဆိုရင်ရက်ပေါင်း20ที่มาซาเนโหไปจองเนาะซาโลยาพี่บ่เนี่ยอ๋อဟုတ်ครับโอเคเชิญสุบาโอเคครับครับแล้วဆိုရင်နောက်ထပ်ဖုန်းတစ်ခုဝင်လာပါပြီတဲ့Hello မင်္ဂလာပါရှင်ခေတ္တပြုံမေးစီစဉ်ရပါရှင် Hello Hello ဟုတ်မင်္ဂလာပါခေတ္တပြုံမေးစီစဉ်ရပါရှင်ဟုတ်ဟုတ်ကဲ့ရှင်တောက်ကြသားအတွက်မေးချင်လို့ပါတောက်ကြသားအတွက်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့အသက်က900ဟုတ်လက်ရှိအသက်ကဘယ်လောက်လဲ1980 5ရက်9လ5ရက်9လအဆိုရင်လက်ရှိတက်ဘယ်လောက်လဲ39ဟုတ်တယ်39ပြည့်ပြီးသွားပြီပေါ့နော်ပြည့်ပြီးသွားပြီလားငါးလပိုင်းဆိုပြည့်ပြီအော်အဆက်39ဟုတ်ကဲ့ဘာအကြောင်းအရာနဲ့ပတ်သက်ပြီးသိချင်တယ်မသိရှင့်အဲတောက်ကြသားရဲ့အလုတ်ကန်နဲ့ကျမ်းမာရေးလေးနဲ့အလုတ်ကန်ကျမ်းမာရေးဟုတ်ကျမ်းမာပြေးပါမယ်အခုအလုတ်ကန်ကဘာကြီးလုံနေလဲစင်မှုကန်လာကြီးစင်မှုကန်တာဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ဘယ်ရဆက်တာလဲရှင့်အာရှေဘွားပါရှင်။အာရှေဘွား။အမေဖြစ်သူမေးပေးတာလားမသိဘူး။ဘုန်းကြီးဇနီးရှင်။အော်ဇနီးရဟုတ်ကဲ့။ဟုတ်ကဲ့ပါရှင်။ကျေးဇူးအများကြီးတင်ပါတယ်။ကဲဇနီးဖြစ်သူမေးပေးတာလား။ဇနီးဖြစ်သူကလမ်းမေးပေးတာပါဆရာ။တောက်ကြတာ။အခုဇနီးနဲ့တောက်ကြနေအောင်နော်ဒီနေ့မေးတာလေ။တောက်ကြတာအသက်က39နှစ်ပါဆရာ။အလောက်ကနဲ့ကျမ်းမာရေးသိချင်ပါတယ်တဲ့။အလောက်ကကြောင့်စစ်မှုထမ်းတာ။တောက်ကြတာစစ်မှုထမ်းတာ။နော်။တောက်ကြတာစစ်မှုထမ်းတာ။ตุ๊อ่ะบ่าวติจินน่ะแล้วไม่ติอูยีจีดาตาဟုတ်လောက်ကန်เนี่ยจำมาอีตุ๊มาเนี่ยอเปียงชื่อป๊อปๆตัดเดก้องต้อเนี่ยเอาเปียงอ่ะตัดไปเลยหนูပြောมั้ยมาตัวสิตาสิตาล่ะล่ะสิมุทันสิมุทันอ่ะล่ะสมมุติว่าดียงอ่ะนี่โหไปยงเปียงตัวอ่ะမျိုးโห
အဲ့လိုပုံစံနော်အဲ့လိုမျိုးဖြစ်တတ်တယ်ပြီးလို့ရှိရင်အထက်လူကြီးရဲ့ကူညီသောဂိမ်းကိုရတော့အချိန်ဖြစ်ပါတယ်လို့ပြောမှာဟုတ်ကဲ့ဟုတ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ဆရာကျမ်းမာရေးနဲ့ပတ်သက်ပြီးတော့ပြောမှာဆိုလို့ရှိရင်ဘိုက်ခွန်ဘိုက်ဘိုက်ဟုတ်နော်အဲ့လိုလူတွေတတိထားပါဦးတို့အစာရေးလို့အဲ့လိုမျိုးတွေကယူဆိုင်ပါလို့နော်ဟုတ်ကျန်တာတိတ်တော့ကုပင်ကြတော့မရှိပါဘူးဟုတ်ကဲ့ဆရာရှယ်ရီယာပေးမယ်ဆိုရင်ဆရာရီယာပေးမယ်ဆိုလို့ရှိရင်ဒီလမ်းမှာစုံကံကြွားတော့ဘုံကြီးတစ်ပါးပါပေါ့နော်အဲ့ဒါကိုကိုယ့်ရဲ့မွေးနေတဲ့တစ်ဘက်ကိုတစ်ချိန်မွေးနေရောက်တိုင်းရောက်တိုင်းတော့ကြာနေတိုင်းလို့စီဘူးတဘူးတဘူးသုံးချိန်ကပ်ပေးအဆင်ပြေပါပြီဟုတ်ကဲ့ဆရာအဲ့ဒါလေအမျိုးသမီးလောက်ပေးလို့ရတယ်ဟုတ်ကဲ့ရပါတယ်ကိုစားလို့ပေးလို့ရပါတယ်ဟုတ်ကဲ့ဟုတ်အဆင်ပြေပါစေဟုတ်ကဲ့ပါခင်ဗျာဟုတ်နောက်တစ်ကောနောက်ထပ်တစ်ကောရပါပြီ Hello မင်္ဂလာပါခေတ္တပြုံမေးစီစဉ်ရပါရှင်Hello မမလေးဟုတ်ကဲ့ပါမေးချင်လို့မေးချင်လို့ဟုတ်ကဲ့ပြန်ပြပါမယ်မဟုတ်လေမေးမှမင်းကလေးစက္ကန့်နဲ့စက္ကန့်နဲ့ဟုတ်စက္ကန့်နဲ့ပြည့်ပြီးသွားပြီဟုတ်ကဲ့18နှစ်18နှစ်လို့ယူပါတယ်ရှင်ဟုတ်ဘယ်နှစ်ပြီးသွား10နှစ်နှစ်ခါကြာတာလို့10နှစ်ခါကြာခါနှစ်ခါကြာတာလို့ဟုတ်ကဲ့ဒီနေ့ကတော့3ခါပြန်ပြေးဟုတ်ဟုတ်3ခါမြောက်ပြန်ပြေးမယ်ပြန်ရအောင်ဘာနည်းလေးလာပါဟုတ်ကဲ့ကုန်းနေလေးလာပါ28ရက်မွေးတာ28ရက်မွေးတာတင်းငွေတမီတင်းငွေနဲ့တမီဟုတ်ကဲ့ဟုတ်ဟုတ်တင်းငွေနဲ့တမီဟုတ်ကဲ့ပါရှင့်ပညာရေးပေါ့နော်ပညာရေးကြောင့်ပေးပါဒီ10ရက်ပြန်ကြည့်မှာ10ရက်ပြန်ကြည့်မှာနော်အစဉ်ပြေအောင်ဟုတ်ရေဒီယာလေးနဲ့တောင်းပါပါကျမ်းမာရေးလေးပညာကျမ်းမာရေးကျမ်းမာရေးလေးဟုတ်ကဲ့ပါကျေးဇူးပါနော်ဟုတ်ကဲ့မဘယ်ဆက်တာလဲရှင့် Hello ဖုန်းကြောက်ပါကြောက်ကြောက်ပါကြောက်ပါ18နှစ်18နှစ်တင်းငွေသမီးအတွက်မေးပြတာဟုတ်ကဲ့ဆာမွဲက10ရက်က3ခါမြောက်ပြန်ပြန်3ခါမြောက်ပြန်ပြန်ဆိုပါဟုတ်ဟုတ်လားစာကြည့်တာပေါ့နော်စာကြည့်တာပေါ့စာကြည့်တာပေါ့ဆွဲဆွဲ3ခါမြောက်ဆိုလို့ရှိရင်တော့ဒီကလေးအောင်ပါလိမ့်မယ်လို့ဟုတ်ဟုတ်အောင်ပါလိမ့်မယ်မပူပါနဲ့ဟုတ်လားဘာလို့တော့ဒီသူဖြေခဲ့တဲ့အချိန်ဒီမှာသူတို့ကံညံ့နေတဲ့နှစ်ပိုင်းချာနှစ်နှစ်ရောက်သွားလို့သူညံ့သွားတာပညာရေးကံညံ့သွားတယ်ဟုတ်ကဲ့နော်အခုဒီ3ချိန်မြောက်ကသူပညာရေးကံကောင်းသွားတဲ့အချိန်ဖြစ်တဲ့အတွက်ဟုတ်ကဲ့အောင်ပါလေလို့ပြောမယ်အဲ့ဒါမှမှခုနံပါတ်4539ညပါခဲ့ရင်ဂျင်းစီတက်နှစ်အောင်ပါလေလို့ပြောပါမှာဟုတ်4539ညဟုတ်ကဲ့ကျမ်းမာရေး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 ဆိုသူကဗာတင်းငွေနေသမီးနော်ဟုတ်ကဲ့ရှစ်အပူလောင်တဲ့တတိထားအော်လို့ရှိရင်လို့ခေါမလဲဒီတက်လိုက်တာလို့ပါလို့ပေါ့နော်အဲ့လိုမျိုးလေးတွေဖြစ်တတ်တယ်ဂယူဆိုင်ပါနော်ဟုတ်ကဲ့ဟုတ်ပါဆရာရေရီယာလေးပါရေရီယာရေရီယာဆိုလို့ရှိရင်ဒီဆိုလို့ရှိရင်ပြောပါမယ်ကြိုတင်ပြီးတော့ပြုလုပ်ရမယ်ရေရီယာပေါ့နော်ဒီကတော့ဟိုចောင်းသားဖြစ်နေတဲ့အတွက်နော်နိုင်ရေးသွားလို့မရဘူးဟုတ်ကဲ့ဒီမတားရင်ဒီပါသွားလဲလို့မရဘူးဟုတ်ကဲ့လူနာသွားမေးလို့မရဘူးဟုတ်ကဲ့အဓိကအဲ့ဒါပဲဟုတ်ကဲ့ပါဆရာလေးရှောင်းလိုက်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါနောက်ထပ်တစ်ခေါက်တစ်ခေါက်ဝင်လာပါပြီ Hello ခေတ္တပြုံမေးစီစဉ်ရပါရှင်မင်္ဂလာပါဟုတ်ကဲ့ပါဟုတ်ကဲ့ဟုတ် Hello ဟုတ်ကဲ့မင်္ဂလာပါရှင်ဟုတ်ကဲ့ပါဟုတ်ပါတနင်္ဂနွေသားအတွက်မေးချင်လို့ပါမတနင်္ဂနွေသားအတွက်ဟုတ်ကဲ့ဟုတ်ကဲ့အတက်က22နှစ်22နှစ်ပြည့်ပြီလားအဲ့မှာ22နှစ်ပြည့်ပြီပါရဲ့ဟုတ်23ပေါ့23ပါရဲ့ပြည့်ပြီပါရဲ့ဟုတ်ကဲ့21ပြည့်ရလားနှစ်ပြည့်ရလား23 22လား21လားအိမ်မှာလဲ22မှာ22ပြည့်ပြီပါရီနော်3ဟုတ်22ကိုပြည့်ပြီပါရီဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့မောင်လေးဟုတ်ကဲ့အမေးချင်းဘာအကြောင်းရမေးချင်းလဲဟိုလုပ်ငန်းကိုင်ငံလေးရဲ့အသင်ပြေးမလားလို့မေးချင်းလုပ်ငန်းကိုင်ငံရဲ့ဒီပိုင်းနေမှာဟိုကနည်းနည်းလုပ်ငန်းလေးတွေနဲ့အသင်ပြေးလို့အော်ဘာလုပ်လို့လဲအခုဒီအပိုင်းဘာလုပ်လို့လဲမောင်လေးဟိုတင်မော်တာတင်မော်တာဟုတ်ဟုတ်ကဲ့ဟုတ်ဟာတင်မော်ပြန်တက်ဖို့ကိစ္စလားဟုတ်ကဲ့ဟာတမောင်းနဲ့ဆန်ဆိုင်နဲ့လုပ်ရင်းသင်ကြီးလို့ဩဟုတ်ကဲ့ဟုတ်ကဲ့အဲ့ဒါမေးပေးပါမယ်ဘယ်ရဆက်တာလဲမောင်လေးတလားပါမတလားတလားနဲ့ဆက်တာဟုတ်ကဲ့ကျေးဇူးများတင်ပါတယ်နော်ဟုတ်ကဲ့ပါဇီယောတနင်္ဂနွေသားအတက်က23နှစ်ပါဆရာအလုံးကိုင်းလေးဒီရပိုင်းမှာတိတ်အဆင်မပြေလို့လေသူတင်မောင်းနဲ့ပတ်သက်တဲ့အလုပ်ပေါ့နော်ဟုတ်ကဲ့ခင်ဗျဟုတ်ကဲ့တနင်္ဂနွေသားနော်ဟုတ်တနင်္ဂနွေသားဆိုလို့ရှိရင် तू ကအလုပ်ကသူဘလို့ခေါ်မလဲသွားတော့သွားမယ်ဒါပေမဲ့ဒီနေ့ပါသွားမလို့လို့ဟိုနေ့ပဲတင်မော့တက်ရမလို့လို့ကတိကတ္တလေးတွေဖြစ်နေတာပေါ့နော်အဲ့လိုအချိန်မျိုးဖြစ်နေတယ်เนาะအားအားကြောင့်မလို့သူ့အနေနဲ့အခုချိန်မှာနံပါတ်1ခြေလေးချောင်းသားမစားပါနဲ့လို့ကျွန်တော်ပြောပြပေးပါမယ်ခြေလေးချောင်းသားမစားခြေလေးချောင်းသားတောင်းရအောင်မင်းပဲတော့တင်မော့ကိုတက်သွားမစားအော်တင်မော့ကအောက်မှာဆိုလို့စားတော့အောင်မြင်သွားအောင်မြင်သွားမစားလို့ရပြီเนาะနောက်တစ်ခုကဟိုဒီ
ရေပိုင်းဆိုင်ရာနဲ့ပြုလို့တော့မဟုတ်ဘူးတင်မောနဲ့ပတ်သက်တာတော့ဘာလို့ပေါ့နော်ဒီကပ်တိန်ပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကြည့်ကောပဲဖြစ်ဒီတင်မောလိုင်းပေါ်မှာပါတယ်လူမှန်မှန်လောက်အောင်ရေတရလေးတစ်ခုကျွန်တော်ပြပြပါမယ်တန်တဲ့သူတွေလည်းတီးလို့ရတယ်မှတ်တော့ရတယ်ဟုတ်ကဲ့ဆရာအရာကဟိုကျွန်တော်ဒီရန်ကုန်မြို့မှာဘူထောင်ဖျားလူတိုင်းကြည့်ကြတယ်ဘူထောင်ဖျားမှာနွားနိုးလေးတပူရေတန်လေးတပူစာပေါ့နော်အရာရယ်ပေါပေါဆုပ်နှစ်ထုပ်လောက်ရယ်ပေါ့ဟုတ်အမှရေမှာစောင်းတယ်ကျင်းနဲ့ငကားမင်းပေါ့ဗျာဟုတ်ကဲ့အရာကိုနွားနိုးလည်းလူမယ်ပေါပေါဆုပ်လည်းလူပြီးလို့ရှိမိမိရဲ့တင်မောတက်ပြဆိုလို့ရှိရင်ဒါကဟိုကုန်းဘောပိုင်းဆိုရင်တော့ passport ပေါ့ဗျာ။ဒီမှာကျတော့ citizen ပေါ့။နော်။အဲဒီ number ကိုရွှေဖက်တဲ့ဆက်ပြီးတော့အမြန်ဆုံးတင်မောတက်ရပါစေ။နော်။အပေါ်တင်မောပေါ်ရောက်တဲ့ခါမှာလည်းအလုံးမြဲပါစေ။အထက်လူကြီးကောင်းအောက်လိုက်ငယ်သားကောင်းနော်။တူတူလုံးလုံးလုံးတဲ့သူချင်းအကောင်းနေမယ်ကြုံရပါသေးလို့ဆူတောင်းပြီးတော့လုပ်ပါ။အမြန်ဆုံးသွားရပါတယ်ဗျာ။ဟုတ်ကဲ့ဟုတ်ကဲ့။ဟုတ်ကဲ့။ငကစားကျွေးရပေါ့အဲ့လိုပေါ့။ဟုတ်ကဲ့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 ။ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဆရာဆရာကျေးဇူးပါကျေးဇူးတင်ပါတယ်ဒီနေ့ကထူးထူးခြားခြားเนาะစနေနေ့ရောက်တောက်ကြနေ့ရောက်တနင်္ဂနွေနေ့ရောက်ဟုတ်တယ်ဆရာဟုတ်တယ်ဘုလိုမိတ်တည်းကြီးပါပဲဟုတ်ကောနေတယ်တော်တော်များဒီနေ့ရလိုက်ရတယ်ပေါ့เนาะအဲ့တော့ကျေးဇူးတင်ပါတယ်ဖုန်းခေါ်ပြီးပရိသတ်တွေကိုလည်းကျွန်တော်နောက်တစ်ပိုင်းကတော့ Facebook page မှာမိထားတဲ့ပရိသတ်တွေရှိပါတယ်မနေ့က post မှာဒီနေ့ post မှာဆိုတော့မကြခင်မှာ Facebook page မှာမိထားတဲ့ပရိသတ်တွေအတွက်ပြန်လည်ပြီးဆုံတွေ့ပါမယ်เนาะမေးစစ်စရာနေပြန်လဲကြိုဆိုပါရရှင်ဒါရိုက်ထုတ်လွှင့်တင်ဆက်မှုဖြစ်ပါတယ်အဲ့တော့ဒီပိုင်းကတော့နောက်ဆုံးအပိုင်းမှာအဲ့တော့ Facebook page မှာပရိသတ်တွေမိထားတဲ့မေးခွန်းတွေကိုကျွန်တော်အချိန်ရသေးမေးပေးပါမယ်။ဘာကြောင့်ဒီစကားပြောလဲဆိုတော့ comment တွေအများများပါတယ်မေးခွန်းတွေအများကြီးပါမနေ့က post မှာဒီနေ့ post မှာဆိုတော့အချိန်ရသေးအခက်မြန်မြန်လေးမေးပေးပါမယ်နော်ဟုတ်တယ်အဲဒီနေ့ post အောက်ကမေးခွန်းပေါ့နော်မေးခွန်းတစ်ခုမေးပေးချင်ပါတယ်ဟေမန်ကိုကိုဆိုတဲ့အကောင့်မေးထားတာပါမမတို့ကျေးဇူးပြုပြီးတော့ဆရာကိုမေးပေးပါတဲ့တောက်ကြသမီးပါတဲ့ညီမအသက်က24လေးရောက်နေပါပြီဂျပန်ကိုကြောင်းထွက်တက်ချင်လို့ပါတဲ့မနေ့ကပဲဂျပန်စာမေးပွဲကိုဖြေလာတယ်ပေါ့နော်စာမွေးလည်းဖြေနိုင်တယ်ဒါပေမဲ့တေချာပေါက်အောင်ပြီးတော့အဆင်ပြေပြေနဲ့ပညာသွားသင်ခွင့်ရအောင်ဆရာကိုမေးပေးပါနော်တဲ့ဆရာစီကရေရလေးရမယ်ဆိုရင်လည်းကျေးဇူးအထူးပဲတင်မိပါပါတဲ့ဆရာနဲ့မမတို့အားလုံးပဲမင်္ဂလာရှိသောနေ့ရက်လေးဖြစ်ပါစေဆိုပြီးတော့ comment မှာ like ထားတဲ့ဆရာတောက်ကြသမီး24နှစ်ဂျပန်သွားမလို့စာမွေးဖြေထားတယ်ဟုတ်ကဲ့ဟုတ်တော့ตุ๊ดิตาจาตะบีอะตะ24เนี่ยโอเคเนาะกูเฉยมาตุ๊ด้วยลูญาอถิ่นจี้ขั่นต่อเกเนาะลูชื่อเนเน่แลอันเดียเนเน่แลอันเดียตะชาหมดป่าวอไตขั่นเลดิป่อลูญาต่อเกผิดดิก็แล้วจังบ่รู้แม่นๆขี้ถั่วโพตะกูจั่จ่อกูพยาโหหลู่บ่าเด้เนาะตนเอาเปียยายาไปไล่ตะบ่เนาะจั่จ่อกูพยาหลู่พี่หินมิมิเอ็งกะดีอโพอพวาอเผยเมป่อเนาะလူကြီးမိဘတွေကိုကြွေးပါတဲ့ဒီမှာကိုစားပါတဲ့ဩမင်းမခྱི་သွားဖို့အတွက်ဟုတ်ကဲ့ဆရာဟုတ်ကဲ့အားလေးလောက်လည်းရတယ်เนาะရတယ်ဟုတ်ကဲ့ဆရာကျေးဇူးတင်ပါတယ်နောက်ထပ်မိခွန်းလေးတစ်ခုကတော့မနေ့ကတင်ထားတဲ့ပို့ဆောက်က comment လေးမိချင်ပါတယ်Mayberry ဆိုတဲ့အကောင့်ကမိထားလေးပါ။သူကဆရာနဲ့ကိတိပြုံမိမညီမလေးများမင်္ဂလာပါတဲ့။အတုတက်ကတော့82တဲ့။ပြာသူလာပြေးมาပါတဲ့။ပုံတဝူးတမီပါ။အမွေဆိုင်3ပိုင်ခြံကိုတဲ့ရောင်းနေတာပါတဲ့။အဲနေมาပါတဲ့။အခုထိရောင်းမထွက်လို့ရေတရာလေးတီချလေးမေးပေးပါတဲ့။အမလေးဖုန်းကလည်းခေါ်မရတဲ့။ comment box မှာလည်းမဖြေဆိုတော့ဒီတစ်ခါတော့မကြော်ဘဲနဲ့ဆက်ဆက်လေးမေးပေးပါနော်ဆိုပြီးမိထားပါတယ်။ဒါမနေ့ကတင်ထားတဲ့ post က comment လေးပါ။သူကအတက်က82နဲ့ဘုရုသမီးဘုရုသမီးခုနပြောတာဘုရုသမီးလားမသိဘူးဟုတ်တယ်ဘုရုသမီးပါ82နဲ့ခြံရောင်းခြင်းလားခြံရောင်းခြင်းလို့တကယ်လို့များအဲ့ရဲ့ခြံနံပါတ်က9တွေ9တွေ3ညတွေ9တွေပါရင်နည်းနည်းခက်ခဲလိမ့်မယ်ဟုတ်နော်ပြီးတော့အမွေဆိုင်လည်းဖြစ်နေတယ်ဟုတ်တယ်3ပါနော်အဲ့တော့ဖြစ်နိုင်လို့ရှိရင်ခြံရဲ့သူ့ခြံဘယ်လောက်ကျယ်လဲဆိုတော့ကျွန်တော်လည်းမသိဘူးပေါ့နော်ဒါပေမဲ့ခြံရံဘဲဘဲလည်းမှအဝေကျူးတန်းနေရှင်ဖြတ်ဖြတ်ပါဟုတ်နော်ตัวโหลงด้านนี่โจด้านนี่ชูตัวโหลชิงฉันเนี่ยไอ้เนี่ยต้วยไปโจลีเนี่ยตันน่ะရှိတယ်အဲ့ဒါတွေဖြစ်ဖြစ်ပါဘာလို့ဆိုတော့ကျွန်တော်တို့ဗီဒီယံရပြပါဆိုတန်ရောစင်ချိုးပေါ့ဗျာဟုတ်တယ်တောင်းတောင်းရောင်းဖို့မထွက်နိုင်ဘူးပေါ့ဟုတ်ကဲ့အဲ့ဒါလေးတွေဖြတ်ချပေးပါဟုတ်နောက်တစ်ခုလို့ရှင်ฉันရောင်းမယ်လို့ဆိုင်းဘုတ်ဒီပါချိတ်ထားမယ်ဆိုလို့ရှင်တော့အပြရောင်းအခန်းပေါ်မှာအောက်ခံပေါ်ဆိုင်းဘုတ်ကအပြရောင်းခံပေါ်မှာအဖြူစလုံးနဲ့ฉันရောင်းမြည်ပေါ့အဲ့လိုမျိုးရေးပြီးတော့ချိတ်ထားလိုက်ပါဟုတ်တူဒီမဟုတ်ဒီလိုမျိုးฉันရောင်းမြည်လို့ချိတ်မထားလို့ပွဲစားနဲ့အပ်ထားခဲ့မယ်ဆိုရင်တော့တော့ကြာတနေ့လားတနေ့ကနေသားသမီးနဲ့အလားအမြန်ဆုံးရောက်ထွက်သွားပါလိမ့်မယ်ဗျာ။ဟုတ်ကဲ့ပါခင်ဗျာ။ဟုတ်ကဲ့ပါ။အဲအဆင်ပြေပါစေနော်။ပါပါရှင်။
อ่าทีนี้ปุ๊สอ่ะก็เบกอนนี่ตะคู่ไม่ไปจิมมาได้เอตัดสุดแล้วอกอ่ะปอนเนาะมิงลาบ่าได้เสียเนี่ยคิดติเปลี่ยนมาเลี้ยงเนี่ยตะเส้นก็แลอกเปลี่ยนตุ่ยอ่ะงานตาบ่าได้ลูกจะถ่าบ่าได้ตัวก็ไอ้หนาวชิมมาเดียวบ่าอมุตาอ่ะงากามาบ่าได้เด้รออมุตาเนี่ยဝင်เงินตะคู่เนี่ยแหละไปยัดตีเนี่ยไอ้ตัวอ่ะดีซ่าแล้ซ่าสุแล้สุลุเตซุไปแม่ลูกอเมรันเนี่ยงวยอ่ะซิลูอป้องชาไปแล้วถั่วๆตัวได้ลูมูย
ตรงเส้นช่างนี่เทมาเส้นนี้ตมีบ่าอมโยตากาตะเนนาตาตรงเส้นชิ่นนี่ป่ะสิอ๋อกูอ่ะตัวก้าซวยก้าวเจนน่ะล่ะก้าซวยก้าวเจนเนี่ยแล้วเราวินก้าซวยวินเว้ยอะไรไม่มีเอ๋ยเอ๋ยมาป่ะเนาะอะล่ะอะตรงนี้เนี่ยชอบมาย่ามาป่ะหมดแล้วล่ะดีกาเมียๆวินพี่รอเมียๆตัวเองเนาะบ่รู้สู้มีบ่เลยโอเคเนาะก็อะไรเมียก้าซวยก้าวเองสิ้นปีพี่ฮะเนาะอะก้าซวยก้าวเองสุเลื่อยๆเลยว่าเสมณีตาเนี่ยพยายามอยู่ที่เลทูพี่
ညာဘက်တောင်မှာတဲ့ရမနီသားနဲ့ပဲကားရဒီညာဘက်တောင်ပေါ့နော်တဲဆိုမှာကညာဘက်တောင်မှာရမနီသားနဲ့ပဲချင်းသေးရုပ်ထုဘယ်ဘက်တောင်မှာလဲရမနီသားနဲ့ချင်းသေးရုပ်ထုလေးထုပ်ပြီးတော့ထားလိုက်လို့ရှိရင်ဒီကားဆွဲခေါင်းมาလိမ့်မယ်ပြီးတော့မနက်မိုးလေးမျက်နှာတက်တိုင်းကားကိုလည်းမျက်နှာတက်ပြပါလို့အော်ကားမှန်ကိုလည်းရေနဲ့ဟာဖုန်းနဲ့တဏ္ဍာကိစ္စမျိုးတဏ္ဍာနဲ့ကိစ္စမျိုးပေါ့တ
ဟုတ်ကဲ့ပါရှင်အဲ့ဒါဆိုရင်မနေ့ကပို့စ်အောက်ကမိကုန်းတစ်ခုပေါ့နော်ကွန်မန့်တစ်ခုကအောင်ထဲဝါဆိုတဲ့အကောင့်ပါ ခဲ့တဲ့ပြုံမြန်မမများခင်ဗျာအရင်အရေးကြီးနေလို့ပါမိဘများတော့မရှိတော့ပါဘူးတဲ့မောင်နှမတစုစုဆောင်ပြီးတော့အိမ်ဆောင်လို့စိတ်ကူးထားပါတယ်တဲ့ဆရာအသက်တေနေနေရမပြောထားဘူးပေါ့နော်သူအခုညီလန်းတောင်းထားတာကတနင်္ဂနွေဘုဒ္ဓဟူးအင်္ဂါ7နေ့ဘယ်နေ့နဲ့ပို့အောင်မြင်နိုင်မလဲဆိုတာသိချင်တာပါတဲ့နောက်ဘယ်လိုရည်ရွယ်ချက်ရမလဲဆိုတာလည်းပြပြပေးပါတဲ့စီးပွားရေးအနေနဲ့ဘယ်လိုအရာတွေလုပ်ရ
ဘယ်နေ့နဲ့နဲ့ပို့အောင်လဲငင်္ဂါစနေဟုတ်တနင်္ဂနွေဘုဒ္ဓဖူးဟုတ်ငင်္ဂါစနေအဲ့ဆိုတော့ तू က၄ရောက်ဖြစ်နေတယ်ဟုတ်နော်၄ရောက်မှာဘသူကအကြီးဆုံးလဲအဲ့ဒါရှိသေးတယ်ဟုတ်ကဲ့ဆရာအဲ့ဒါမှန်လားဟုတ်အဲ့ဒါဘသူကတနင်္ဂနွေအင်္ဂါဘုဒ္ဓမှာဘသူကအကိုကြီးလားအမအကြီးလားမသိဘူးဟုတ်ဆရာအဲ့လိုမျိုးရှိတယ်အဲ့တော့ဖြစ်နိုင်လို့ရှိရင်သူတို့တွေအနေနဲ့ကဒီနေ့လေးနေ့ပေါ့เนาะဟုတ်เนาะဒီနေ့လေးနေ့ဆိုတော့ကျတောင်လေးတောင်သွားကြတော့မယ်ဟုတ်ကဲ့ဆရာဟုတ်เนาะတောင်လေးတောင်သွားကြတော့မယ်เนาะအဲ့လိုအခြေမျိုးတွေမှာဖတ်လို့မှသလို့ရှင်အိမ်ထဲမှာဒီတို့အိမ်ဆောင်မယ်မြေကွက်ထဲပေါ့ဗျာเนาะအဲ့မြေကွက်မှာတယောက်ကလည်းမြေကြီးလေးတစ်ခေါ်ပေါ့ဟုတ်နောက်တစ်ယောက်ကလည်းမြေကြီးလေးတစ်ခေါ်ပေါ့ဟုတ်ကဲ့ဟုတ်တယ်မလားနောက်တစ်ယောက်ကတို့လေးယောက်ကမြေကြီးလေးခေါ်ရမယ်ဟုတ်ကဲ့ဆရာအဲ့လိုမှာတယောက်ကအညံ့နေပြောက်ပါစေဟုတ်တယောက်ကအတိုက်ခံနေခင်းပါစေဟုတ်ကဲ့တယောက်ကရန်နေရှင်းပါစေတယောက်ကကြတော့စီးပွားတက်လက်လာပါတို့ပြောင်းတို့ပါပါစေအဲ့လိုမျိုးပြောပြီးတော့ရှင်အဲ့မြေကြီးတွေကိုယူလိုက်ပါပြီးရင်တို့နဲ့နှီးဆက်ရလမ်းဆောင်လမ်းကွာတစ်ခုမှာပါပြီးတော့လွတ်ပြစ်လိုက်ပါဟုတ်အဲ့ဒါလို့ရှင်အညံ့နေလည်းပါပါမယ်အကောင်းနေလည်းရောက်လာမယ်ဟုတ်ကဲ့ဆရာနော်ဘာကြောင့်လဲဆိုတော့တို့တွေကဘယ်သူအကြီးငယ်ဆိုတာမရှိမသိဘူးဟုတ်ကဲ့ဆရာဒါကြောင့်အနည်းဆက်ဆုံးချက်တရားကျွန်တော်ပြရတာပါခင်ဗျဟုတ်ကဲ့ဆရာဟုတ်ကဲ့အဆင်ပြေပါစေရှင်ပါစေမိခွန်းတွေကများလွန်းလွန်းပေါ့နော်တို့တွေမေးရမှလည်းမသိတော့ပါဘူးဒီနေ့တင်လာတဲ့ပို့စာကကောင်းမှန်လေးတစ်ခုကိုမေးချင်ပါတယ်သူကထက်ထက်ဆိုတဲ့အကောင်ကမိထားရလေပါမင်္ဂလာပါတဲ့ဖုန်းခေါ်တာများလို့ပါတဲ့စနေသမီးပါ1994ဆယ်လာပိုင်းပါတဲ့အလုတ်အကင်အစ်စ်လေးရမလားတဲ့အခွင့်လန်းကောင်းများရှိမလားဆိုတာလေးသိချင်ပါတယ်မေးပေးပါ please ဆိုပြီးတော့မိထားပါတယ်25နှစ်ပေါ့ဆရာတော့အလုတ်ကင်ဆယ်လာပိုင်းပါဟုတ်ဆလာပိုင်းဆိုတော့ခုနလာပိုင်း25ရက်ဆိုတော့တိတ်မကြတော့ဘူးပေါ့ဟုတ်ဟုတ်တော့မလားချက်ပိုင်းလေးပဲကြံတော့အဲ့ဒါကြောင့်သူဝမ်းသာစရာသတင်းကောင်းအလုတ်ကန်ကောင်းကောင်းရပါလိမ့်မယ်ဗျာအော်ဟုတ်မွေးလာကြောင်းရင်ပေါ့နော်မွေးလာမို့လေဒီအခုလာမယ့်ခုနလာခုနလာပိုင်းကြောင်းနည်းရှိရပေါ့ဟုတ်ဟုတ်နောက်ထပ်သူထပ်ဆောင်ရခုနရက်ပဲဆောင်ရအောင်လို့မလေခုနလာပိုင်း25ရက်ကြောင်းရင်ဒီအခုလာမယ့်25ရက်ကိုကြော်သွားရင်လုတ်ကင်ကောင်းခွင်လန်းကောင်းရပါလိမ့်မယ်အဆင်ပြေသွားလိမ့်မယ်ဗျာဟုတ်ကဲ့ဟုတ်ကဲ့โอเคအဲ့တော့ညီမလေးရှောက်ထားလိုက်ပါနော်
โอเคป่ะแล้วဒီမှာမိကုန်းနေအများကြီးထဲမှာမှာဒီနေ့ post out ကမိကုန်းတစ်ခုထည့်ရွေးထားပါတယ်ဇော်မျိုးဆိုရဲကောင်ပေါ့နော်ဇော်မျိုးဆိုရဲကောင်ကသူကတော့အသက်40တောက်ကြသမီးပါတဲ့အဲ9,380ပေါ့နော်အဲကျန်းမာရေးမကောင်းလို့တဲ့ရောကတစ်ခုပြီးတစ်ခုတွေ့ပြီးတော့တဲ့ဆေးရုံဆေးခန်းနှိမ့်တိုင်းသွားနေရပါတယ်တဲ့အဲ့ဒါထိရောက်တဲ့ရတရားလေးပြပါအောင်လို့ပြောထားပါတယ်တစ်နှစ်လည်းကြော်နေပါပြီတဲ့နှိမ့်တိုင်းဆေးရုံဆေးခန်းသွားပြနေရလို့ပါလို့ပြောထားပါတယ်တောက်ကြသမီးအသက်40ပါသေသနဲ့ပတ်သက်သောယောဂဖြစ်တာပါလို့ပြောပါမယ်ဟုတ်နော်အဲ့တော့အရာတွေကိုပျောက်ွက်ဖို့ဆိုလို့ရှိရင်ဟိုခြေတဲ့လက်တဲ့ပေါ့ဟုတ်ခြေတဲ့လက်တဲ့ပြီးဟိုမိန်းကလေးလာလားဟုတ်ကဲ့ဓမေအစုပ်ပေါ့အင်းကြီးအစုပ်ပေါ့နော်တွေ့ရှိစပင်းလေးနည်းနည်းလေးပေါ့အဲ့လိုမျိုးလေးကိုဟိုထုတ်လိုက်ထုတ်ပြီးလို့ရှိရင်သူကတောက်ကြသမီးဖြစ်တဲ့အတွက်ကြာတာပရင်းလေးညမှာထားဝတ်ပြီးအေးရမှာဒါဟုတ်ကဲ့ဟုတ်တောက်ကြနေမနေ့ကျမှဒါတွေအကုန်လုံးစုထုတ်ပြီးလို့ရှိရင်ရေသွားမျောလိုက်ပါဟုတ်ငါရဲ့အညာလေးဒီထဲမှာပါသွားပြီလို့ပြောလို့မျောလိုက်ပါဟုတ်ကဲ့ယောဂတစ်ပြေးတက်တာပါပါလိမ့်မယ်ဗျာ။ကဲပါ။ကဲတက်တာပါစေ။တမီကောင်းပါစေနော်။တက်တာပါစေဗျာ။အဲဆိုရင်စနေနေ့ကဟို post အဲ post အောက်မှာမိထားရှိပါတယ်။အန်ဖြိုးမောင်ဆိုတဲ့အကောင့်ကခဲတဲ့ပြမေရမမများနေဆရာမင်္ဂလာပါတဲ့။မွေးနေ့က28/3/1994တနင်္ဂနွေသားဆရာ။ဒီနှစ်ထဲကိုကန်ရမ်းနေနေလို့တဲ့။ငွေကြီးမှလည်းအခက်အခဲဖြစ်နေရပါတော့။နောက်ပြောဟိုတငယ်ချင်းကိုငွေချေးထားတာတဲ့။တစ်နှစ်ပြည့်တော့မေးတဲ့။အခုထီလည်းအဆက်အသွယ်မလုပ်လို့တဲ့။ငွေလည်းပြန်မပေးဖြစ်နေလို့ပါတဲ့။နောက်ဆရာအနေနဲ့ကျွန်တော်အတွက်ဆောင်ရွက်ရှောင်ရွက်လေးပြောပြပေးစီချင်ပါတယ်တဲ့။နောက်အချစ်မှလည်းသူကံမကောင်းပြန်ဘူးတဲ့။အဲ့တော့ဆရာရဲ့မကွေးတိုင်းခံကောကနေပြီးတော့လမ်းမြုပ်မေးထားတာပါဆရာ။ငွေရှာတာပဲ။အချစ်လည်းခံမကောင်း။တငွေကြီးမှလည်းအခက်အခဲဖြစ်နေရဆရာ။ချေးထားတဲ့ငွေကလည်းတစ်နှစ်ပြည့်တော့ပဲပြန်မရသေးဘူး။တငယ်ချင်းကိုပဲချေးထားဆိုတော့လေ။အဲ့တော့ဟုတ်တငယ်ချင်းကြီးထားတာသူငယ်ချင်းတော့လည်းဘာသူကျွန်တော်တော့မသိဘူးမသိဘူးဟုတ်လားအဲ့တော့အနည်းဆက်ဆုံးနဲ့အကောင်းဆုံးရေရတော့တင်းငွေသားပံမုတ်ကိုခွေးကျွေးပါဟုတ်ဟုတ်အဲ့ဒါမလားငားရှင်တော့ငားပေါ့ဟုတ်ကဲ့နော်ငားမရှင်တော့ခွေးပေါ့ပံမုတ်ခွေးကျွေးပါဒီတိုင်းရော့လို့တန်းတန်းမရှင်လားမကျွေးပါနဲ့ငားရဲ့အကျွေးတွေအမြန်ဆုံးပြန်ရပါစေအဲ့လိုပြောပြီးမှကျွေးပါလို့နော်ပြန်ရပါလိမ့်မယ်အဲ့ဒါအခုကသူကပေးမေးထားတာပါလေအခြေရေးရလေအခြေရေးရလေကံကောင်းကံကောင်းဘူးလေလွယ်လွယ်လေးပါလို့ဟုတ်နီးစရာညောင်မဲတပြင်းကိုသွားနော်အဲ့မှာတိတ်ကြကျွေနေတဲ့ညောင်ရွေတွေ့မှာပဲဟုတ်တွေ့တဲ့အခါမှာပလက်လက်နဲ့ညောင်ရွေမှာပလက်လို့အချော့အပြောင်းပေါ့ဟုတ်တယ်ညောင်ရွေမှာကောင်မလေးရဲ့နာမည်ကိုရေးဟုတ်နော်ပြီးတော့မှောက်ရကြတဲ့ညောင်ရွေမှာမိမိရဲ့နာမည်ကိုရေးအဲ့နှစ်ခုကိုထက်အချစ်ကျုံနဲ့စနစ်ရေးပြီးတော့ခေါင်းထဲမှာအိတ်တဲ့ခေါင်းပေါ့နော်ထည့်ထားလိုက်ပါတဲ့သုံးရက်တည်းကောင်မလေးစီရန်ဒီအစီအပြေတဲ့စကားလေးကြားရပါလေ။ကောင်မလေးတယောက်တည်းပဲရွေးပြီးရတယ်လို့။ကောင်မလေးအကုန်လုံးနဲ့အစီအပြေလို့လုပ်ကြပါ။ကောင်မလေးအကုန်လုံးနဲ့ညာရွက်တွေအများကြီးတွေမှာလုပ်ပြီးတော့မလုပ်ပါနဲ့။ကဲဆင်ပြပါစေ။သုံးရက်တွင်နဲ့နော်။သုံးရက်တွင်နဲ့။ညာပါလေဗျာ။ဟုတ်ကဲ့ပါ။အကုန်လုံးလို့ရပါဆရာ။ဆရာအကုန်လုံးလို့ရ။ရတာပေါ့ရတာပေါ့။အကုန်လုံးညာနေလဲလုပ်လို့ရတယ်ပေါ့ဆရာ။ဟုတ်ပါလေ။ဟုတ်ကဲ့ပါ။ဟုတ်ကဲ့ဆရာ။တကယ်လွယ်ပါတယ်တကယ်လည်းအဆင်ပြေပါလေဗျာ။ဟုတ်ကဲ့ပါဆရာ။ဟုတ်ကဲ့ပါဆရာကျေးဇူးများတည်းရလာတာပေါ့နော်ဟုတ်ကဲ့ဒီရလာစိတ်စိတ်ချစ်ဆက်တွေ့လိုက်တာပါသူတို့မျက်နှာနီးတယ်အများကြီးရှိပါသေးတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဆရာအဲ့ဆိုရင်အဲ့လိုမျိုးနီလန်းတွေကိုတည်ရဖို့အတွက်ဆရာစီလာမယ်ဆိုရင်ဆရာဆရာဟောကဲလိမ့်စာလေးညွှန်ပေးပါဦးဆရာဟုတ်ကဲ့ပါခင်ဗျာတက္ကသံဘုရားအရှိဘမုတ်ဆိုင်ကမ်းမ18ဆရာအောင်ခိုင်မိုးဆရာမင်းသိခိုင်တပည့်ရင်ဆရာအောင်ခိုင်မိုးဆိုဆိုင်မိုးတင်ထားပါတယ်ဟုတ်ကဲ့ဟုတ်ကဲ့ပါဆရာဆက်သွယ်ဖို့ဖုန်းနံပါတ်ကတော့3999565 ပါခင်ဗျာဟုတ်ကဲ့ဆရာဟုတ်ကျေးဇူးများကျေးဇူးတင်ပါတယ်ဆရာဟုတ်လားပါဟုတ်ကဲ့ပါကဲဒီနေ့မှဆိုရင်တော့ဒါရေတရာတွေနဲ့ပေါ့နော်ကိုယ့်ရဲ့ကံကြမ္မာနဲ့ပတ်သက်ပြီးတော့လည်းတော်တော်လေးသိပြီလို့ထင်ပါတယ်ရိသက်တွေအနေနဲ့ဆိုလဲမိကုန်းနေပေါ့နော်အများကြီးပဲမိထားပါတယ်ငါတို့လည်းအချိန်ရသလောက်ပေါ့နော်ဖြည့်ပြီးခဲ့ပါတယ်ဒီနေ့ဆိုဖုန်းကောလေးဆိုလဲနော်တော်တော်များများလဲဝင်နေပြီးတော့တန်လေးကြီးလည်းတော်တော်ကြည်ကြည်လင်းလင်းနဲ့ကြားရတဲ့အတွက်ပေါ့နော်အရင်အောင်အဆင်ပြေပါတယ်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်နောက်ထပ်ကျေးဇူးတရားမှလေးရှိပါတယ်ဒါကတော့ခက်တိပြုံမီ3ရောင်းအတွက်ဒီကနေ့အဝယ်စားအပိုင်းနဲ့ပြမကားဘူးပေါ့နော်ဒီလို accessory လေးတွေပါနော်ဒါလေးပါပံမိုးပေးထားတာလေးရှိပါတယ်ဒါကတော့ designer ကျော်မြအောင်နဲ့မေမေစုပိုးတဲ့တိုင်မန္တလေးမှာပံမိုးပေးထားတာပဲဖြစ်ပါတယ်ရှင်အခုလလပါလေးဆင်မြန်းပေးရအတွက်ကျေးဇူးထူးပဲတင်ရှိပါတယ်ရှင်ကျေးဇူးပါကျေးဇူးများတင်ပါတယ်ရှင်ဒီနေ့မှခက်တိပြုံမီအစီအစဉ်ကဒါနင်းလာနေဖြစ်တဲ့အတိုင်းပဲမိမိတို့ထုံးစံအတိုင်း phone call တွေရောဒါ comment မှာပေါ့နော်အများကြီးပဲလာပြီးတော့မေးထားကြတွေ့ပါတယ်အချိန်တိုင်းတိုင်ရတော့ပြီလို့တက်နိုင်တမ်းရတော့မေးပေးခဲ့တာဖြစ်ပါတယ်ရှင်အဲ့တော့နေ့စဉ်နေ့ရိုင်းပရိသတ်တွေအတွက်တင်ဆက်တဲ့အခါမှာပြီလို့ဖုန်းကောစီစဉ်နေပါတယ်နောက်ပြီးတော့အာဒါ post တင်လိုက်တိုင်းပေါ့နော် comment တွေအများကြီးမှာလာပြီးတော့ရေးပေးနေကြတဲ့ပရိသတ်တွေနေ့တိုင်းရှိနေတာဖြစ်တဲ့အတွက်ဝမ်းသာရပါတယ်အဲ့တော့ပြီလို့ခေတ္တပြုမယ့်အစီအစဉ်ကိုအခုလိုမျိုး comment လေးတွေရေးချင်တာပဲဖြစ်ဖြစ်ဝေဖန်အကြံပေးချင်တာပဲဖြစ်ဖြစ်ပေါ့နော်ခေတ္တပြုမယ့်ရဲ့ page လေးရှိပါတယ်ခေတ္တပြုမယ့်ဆိုတော့ဒီမှာလိုရိုက်ပြီးတော့ share လုပ်ရပါတယ်ရှင် link နဲ့တခါတည်းတန်းဝင်ခြင်းနဲ့ဆိုလို့ရှိရင်တော့ www.facebook.com/womanwoman.mrt ဖြစ်ပါတယ်ဟုတ်ကဲ့ပါ
အဲ့တော့ဒီနေ့ကျွန်တော်ကကျွန်မဟောရတဲ့ပတ်သက်ပြီးတင်းတင်းလာနေမှာပေါ့နော်ဒါဆရာ